စစ်တင်နန်းကျောင်းတစ်ခုကနေအတင်းစုဆောင်းသွားတဲ့အစ္စလမ်ဘာသာကိုးကွယ်သူလူငယ်တယောက်ကိုစစ်တင်နန်းကျောင်းမှာအတင်းတမဝတ်သားကျွေးတယ်ဟိုကမစားနိုင်တော့ထမင်းနှစ်ရက်ငတ်ထားတယ်နောက်အတင်းကျွေးတယ်ဟိုကမစားဘူးခံရင်တော့ရိုက်တက်လိုက်ကြတယ်ဆိုတော့ဟာတချို့သောလူငယ်လူလက်တွေဟာရေဒီယိုလည်းနားမထောင်ဘူးသတင်းလည်းမကြည့်ဘူး Facebook တွေပါလဲဆိုတော့သုံးပါအပျော်အပါတောက်စားအရန်ကားလောင်းကစားဒီလောက်ပဲကြည့်ကြပြီးတော့ပတ်ဝန်းကျင်ကိုနိုင်ငံရေးဆိုငါနဲ့မဆိုင်ပါဘူးကွာဆိုပြီးမိတ်နေတဲ့လူဒန်းစားအတွက်အခုချိန်ဟာတက်ရောက်မှုအပြင်းထန်ဆုံးဖြစ်လာမှာဖြစ်တယ်တပိုင်မလုပ်လို့ရှိရင်လက်နဲ့ချပြီးတော့ထွက်ပြေးမယ်ရှင်သူတို့အကုန်လုံးကိုကောင်းဆောင်စစ်ပူရရပဲတခါပြတ်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဆိုတော့ April 2ရက်နေ့2024ခုနှစ်မှာဘူရီနေမျိုးစဉ်ပြောထားတဲ့အထူးသတင်းကောင်းမြတ်ကိုဒီနေ့ကျွန်တော်ဒီနေ့ဒီဗီဒီယိုထဲမှာကျွန်တော်နဲ့အတူကြည့်ပြီးမှနားထောင်ကြရအောင်နော်ဒေါ်လာမနခင်မှာဟုတ်ကဲ့မနခင်မှာ We Fight for Freedom page ကမိတ်ဆွေများအားလုံးကိုဒေါ်လာမနခင်နေ့ရက်ကနှုတ်ဆက်ပါတယ်2024ခုနှစ် April 2ရက်မနခင်ဖြစ်ပါတယ်မနေ့ကဆိုရင်ကျွန်တော်တို့မိမြမပြည်ကြီးကိုပျက်စီးယူရင်းစီလို့တဲ့အားစုတစ်ခုပေါ့ပြောရင်တော့အာလာရှင်ဖက်စစ်တွေကိုထောက်ခံတဲ့အားစုတွေ page မှာတော့ဝမ်းသာအေးလေးနဲ့ကျွန်တော်ကိုတီးပြီးဆိုပြီးတော့တို့ချင်းချင်းမျှဝေတို့ချင်းချင်းစိတ်ဓာတ်ခွန်အားမူတည်ပေးနေကြတာပေါ့နော်ကျွန်တော်ကမန်းမိတ်ဆွေတယောက်ကပေးပို့လာတယ်ပေါ့ဒီမျိုးစင်အားတဲ့ဒီကောင်းဒီအာနာတီးပြီးနောက်ပိုင်းမှာပေါ့ဟုတ်ကဲ့ဆက်နေ3ကြိမ်မြောက်ဖန်ခံရပြီတဲ့မနေ့ကဆိုရင်ဆက်စစ်ကြိမ်မြောက်တီးတယ်ပေါ့တဲ့ဒီလမ်းနောက်နေတယ်ပေါ့နော်။သူကတော့မှတ်တမ်းတွေပြည့်စုံထားနေတူပါတယ်။ကျွန်တော်ကိုတေးပြီးဆိုတော့ဗျာပြောချင်တာကကျွန်တော်ဟာမကောင်းမှုကိုရှောင်ကောင်းမှုကိုဆောင်နေဖြူအောင်စိတ်ကိုထားဖို့အမြဲတမ်းကြိုးစားနေတဲ့လူတစ်ယောက်ဖြစ်တယ်။ကျွန်တော်ပြောလို့ပြောထားစကားရှိပါတယ်။ကျွန်တော်ရဲ့ဖြစ်ချင်ဆုံးဆန္ဒဟာဝင်ကြီးချုပ်တယ်လည်းမဟုတ်ဘူး၊ဓမ္မတရလည်းမဟုတ်ဘူး၊ရာထူးကြီးတဲ့အာဏာကြီးတဲ့လူလည်းမဟုတ်ဘူး။ငွေကြေးစည်းစိမ်တွေအမြဲတမ်းချမ်းသာတကြည်တက်ကြွယ်ဝတဲ့လူလည်းကျွန်တော်ဖြစ်ချင်တာမဟုတ်ဘူးလို့။ကျွန်တော်ဖြစ်ချင်ဆုံးဆန္ဒဘာလဲဆိုရင်အကြောင်းမျိုးကြောင့်ပေါ့ကျွန်တော်တေးသွားတဲ့အခါယောဂဘုရားကြောင့်ပဲတေးသေးလက်တစ်ပြတ်ပဲဒီဘုံစံကြည်သာမှန်းလို့ပဲတည်တည်ကျွန်တော်ဝိညာဉ်ကျွန်တော်အသိစိတ်ခန္ဓာအသိစိတ်ကျွန်တော်ရဲ့ရုပ်နဲ့နံပေါ့နော်ကျွန်တော်ရဲ့နံအသိစိတ်ကကျွန်တော်ရုပ်ဆိုတဲ့ကိုယ်ခန္ဓာကြီးကခွာသွားတဲ့အချိန်ကျွန်တော်လူကဘာမြေမှာခံထားခဲ့ရမယ်ကျွန်တော်ရဲ့ရုပ်ဆိုတဲ့ရိုးစုသွေးသားအစုဝိုင်းမှာကျွန်တော်ထင်ဟပ်ဖော်ပြပေးလိုက်နိုင်တဲ့တခုလေးတော့ကျွန်တော်ရဲ့နောက်ဆုံးလက်ဆောင်ဖြစ်ကျွန်တော်မျက်နှာလေးမှာအပြုံးလေးပဲထင်ကျန်စေခြင်းလေဆိုတာကျွန်တော်ရဲ့အမြင်မှားဆုံးမျက်မှန်ကျဲလို့ကျွန်တော်ခဏခဏပြောပါတယ်ဒါတော်စမ်းစကြည့်ပြောသူတို့ပေါ့သူရဲ့ဒေတန်းစာမှာပါသလိုလုတ်เสียရရှိတဲ့ကိစ္စတွေကိုသူမှလုတ်ဆောင်သွားခဲ့ပြီဆိုတော့ဒါဒီဟာရဲ့အနစ်ချုပ်ပါကျွန်တော်တို့ခေါင်းဆောင်ကြီးရဲ့သူရဲ့ဒေတန်းစာလေးလို့ပြောတဲ့အမှားစကားလေးအတိုင်းလုတ်เสียရရှိတာကိုလုတ်သွားပြီးတဲ့လူလုတ်နိုင်တယ်လို့လုတ်သွားပြီးတဲ့လူတွေဟာလောကကြီးကိုနောက်လူနောက်လာနောက်သားတွေနောက်ဆုံးကြည့်ကြံခဲ့မဲ့ရုပ်ခန္ဓာမှာအပြုံးတစားလေးမြင်ရင်ပဲစိတ်ခွန်အားဖြစ်စေချင်တယ်ပေါ့ဖြစ်သွားနိုင်တယ်ပေါ့ဒါကျွန်တော်ရဲ့အမြင်မှားဆုံးမျက်မှန်ချက်ဖြစ်ပါတယ်ဟုတ်ပါတယ်ဘာမှဘန်းကြီးကျမသိမ်းပေါင်းထောင်တောင်းချီဆုထားလဲဒါအကျိုးမွေမှာဟုတ်ပါတယ်ဟုတ်ရာထူးဘလောက်ကြီးကြီးပါခြေနှံချိုင်အားလုံးဆွမ်းရမှာနောက်ဆုံးကိုယ့်ရဲ့ခန္ဓာအသက်ဆိုတာကိုဆွမ်းရမယ်ဒီမမြဲသောသဘောတရားမြဲသည်ဆိုပြီးတော့မြတ်ဗုဒ္ဓဟောသလိုပဲဒီလောကကြီးမှာမမြဲဘူးဆိုတဲ့သဘောတရားတစ်ခုပဲမြဲတာပါကျွန်တော်ဘာမှမမြဲဘူးဆိုကြည့်တယ်တသနာတစ်ခုပေါ့အဲ့တော့ကျွန်တော်တည်ပြီးဆိုပြီးတော့လွင့်နေတယ်ပြောနေတယ်လူအစုဝင်ဝင်ကိုကျွန်တော်အပြစ်မဆိုပါဘူးတို့တွေရဲ့အသိစိတ်ထဲမှာဒီအတ္တရိမာနရိနဲ့လူတစ်ပတ်သားကိုပျက်စီးစေလိုတယ်နိုင်ငံတော်ကြီးကိုပျက်စီးစေလိုတယ်ရွေးချက်တွေရှိနေတယ်ဆိုတော့ပြောချင်တာကမောင်းပေါချိုင်းချိုင်းဆိုတဲ့အကြောင်းကျွန်တော်ငငယ်အသိငယ်ပြုပါတယ်နော်မိမနေအသက်ရှည်သွားပါပါများခီးရောက်ပေါ့နော်မောင်ပေါက်ချိုင်းထုံနှလုံးမှုပြီးတော့အသက်ရှည်အောင်နေကြရဆိုတော့ကျွန်တော်ဘေးပညာတွေမှာအန်ဒီအမြဲတမ်းရှိနေပါတယ်အန်ဒီအမြဲတမ်းရှိနေပါတယ်အမြဲတမ်းလဲဒီတိုက်ပွဲတွေရှိနေပါတယ်ဆိုတော့ကျွန်တော်ပြောချင်တာကအခုဒီအပိုင်းမှာပြည်သူစစ်ဥပဒေဆိုပြီးတော့စစ်မှုထမ်းခိုင်းရတဲ့ဒီလူငယ်တွေနဲ့ပတ်သက်ပြီးကျွန်တော်ပြောချင်တာလေးရှိလို့ပါတော်တို့ဒီကရီဘီယံနဲ့အထက်ဆက်နေတဲ့အနီးဆက်ဆုံးနေရာမှာပင်လောင်းဆိုတဲ့စခန်းမြို့ရှိပါတယ်ပင်လောင်းရဲ့ဒီစစ်တင်နန်းကြောင်းတွေမှာအခုလူငယ်ပေါင်းများစွာပေါ့ရာနဲ့ချီပြီးတော့စစ်တင်နန်းတွေအပူတည်ပြင်းလာပြီးတင်နေတာတွေ့ရတယ်။တချို့သောလူငယ်တွေကစိတ်မပါလက်မပါဘူးဆိုတာကိုလည်းလှမ်းမြင်နေရတယ်တဲ့။နောက်ဒီမြမာပြည်ရဲ့နေရာနှံ့ပေါ့အရာရီတိုင်းတို့တန်လျင်းတို့ဟိုးအထက်ဖက်ကညာဖက်ကမတုံးနိုင်ဘူးခဏလေး။အော်ညာဖက်ကလူတွေရှိရပြောပြလာတဲ့အနေအထားတွေကသူတို့ကိုလိန်ညာပြီးတော့မဖြစ်မနေအတင်းတမစစ်မှုထမ်းဖို့စင်းသွင်းမဲပေါက်တဲ့အခါမှာတဲ့မဲပေါက်သွားတဲ့လူသုံးဖို့အတွက်ဆိုရင်တချို့ရွာတွေဆိုကြက်သိန်း20ကြက်သိန်း30ရွာတွေကအိမ်ကြီးကနေအတင်းတမစုဆောင်းကောက်ခိုင်းပြီးတော့ပေးလိုက်ကြရတယ်ပေါ့သူတို့ပြောတာကမစုဆောင်းခင်မဲမနိုင်ခင်မှာပြောတာမင်းတို့ဒီမှာမဲနိုင်လို့ပေါက်ရင်မင်းတို့ဒီရက်ကွက်ဒီကြီးရွာပတ်ဝန်းကျင်ဒီမြို့နယ်မှာပဲမင်းတို့စစ်မှုထမ်းမှာဖြစ်တယ်တခြားမြို့နယ်တွေပို့မှာမဟုတ်ဘူးဆိုတော့တချို့ကယုံကြတယ်ပေါ့ဩဒီမှာပဲဆိုတော့ငါမိဘအိမ်နဲ့တွေ့နေမှာပဲငါတို့တစုံတရာဖြစ်လို့ရှိရင်အဲငါတို့မိဘတွေအကူအညီနဲ့ငါတို့ကဲလိမ့်မယ်ဆိုပြီးတော့တချို့ကထင်ကြတယ်ပေါ့ဒါမှမဟုတ်ဘူးလက်တွေ့ကြတော့အခုဖြစ်နေတဲ့အခြေအနေအားလုံးသိမှာပါဤဘက်ကစစ်တင်နန်းကျောင်းတစ်ခုကနေအတင်းစုဆောင်းသွားတဲ့အစ္စလမ်ဘာသာကိုးကွယ်သူလူငယ်တယောက်ကိုစစ်တင်နန်းကျောင်းမှာအတင်းတမဝတ်သားကျွေးတယ်ဟိုကမစားနိုင်တော့ထမင်းနှစ်ရက်ငတ်ထားတယ်နောက်အတင်းကျွေးတယ်ဟိုကမစားဘူးခံရင်တော့ရိုက်တက်လိုက်ကြတယ်ဆိုတော့ဒီဖက်စစ်အကြမ်းဖက်အာဏာရှင်တို့ရဲ့လက်ပါစီတွေဟာအဆုံးစုံထိရုပ်ကမ်းမှုပေါ့
ဖြစ်ဖြစ်ပေါ်လာကြပြီအတင်းတမစူးစောင်းနေသူတို့ရတော့ခိုင်းနေပူဆိုးတာသူတို့ပြီးတဲ့ဂရီသူတို့မတီးတာဖြစ်တယ်အခုဆိုရင်ပင်လောင်းဖက်ရောက်လာပင်လောင်းဖက်ရောက်လာတဲ့စစ်တင်တန်းကြောင်ရောက်လာလူငယ်တွေကြည့်လို့ရှိရင်တန်လင်ဖက်တို့အရာရီတိုင်းကဖက်တို့စတဲ့ဖြစ်ပါလာပြီသူတို့တွေဟာမကြခင်ကလင်းဒီကိုအပြင်းထန်ပြန်ထိုးစစ်ဆင်ဖို့လူသားလှိုင်းလုံးတန်တန်းနဲ့အသုံးပြုဖို့အတွက်သူတို့ကြိုးစားလာကြတာဖြစ်ပါတယ်ဆိုတော့ကျွန်တော်ပြောချင်တာဟာကျွန်တော်နိုင်ငံကြီးဟာတိုးတက်ဖို့တာယာဝါပြောစီပင်အေးချမ်းဖို့အချိန်ကတော့ရောက်ရှိလာပြီဖြစ်တယ်တိုးတက်ဖို့တာယာဝါပြောဝါပြောစီပင်အေးချမ်းဖို့ဆိုတာဟာဒီနိုင်ငံမှာလူဘာလာတွေအချင်းစာရိုက်တာမဲ့သောတရိစ္ဆာန်စိတ်နဲ့အသက်ရှင်သောလူတွေအမှန်နဲ့တရားကိုမသိဘဲနဲ့ရရစားစားဖြစ်လို့နေမယ်ဆိုတော့ပေါက်ပန်း40စိတ်နေရှိတဲ့လူတွေတော်တော်ကြီးကိုရော့ပါသွားမှနိုင်ငံတစ်ခုကအေးချမ်းတာယာမှာဖြစ်တယ်နိုင်ငံတစ်ခုမအေးချမ်းဘူးမတာယာဘူးဆိုတာကစောစောလေလောဘဒေါသမောဟကြီးတဲ့လူတွေလူတိရိစ္ဆာန်တွေပေါ့တိရိစ္ဆာန်ဆိုတာအိတ်စားကာမသုံးခုကလွဲလို့ဘာမှမသိတဲ့ဟာကိုတိရိစ္ဆာန်လို့ခေါ်တယ်ကျွန်တော်တို့လူသားတွေမှာလည်းအိတ်စားကာမဆိုတဲ့သုံးခုကိုပဲအများအန်းစဉ်းစားနေတယ်လူတိရိစ္ဆာန်တွေများနေတယ်ဟုတ်တယ်များတယ်နော်အဲ့တော့အဲ့ဒီလူတိရိစ္ဆာန်တွေရှိနေလို့လည်းပဲကျွန်တော်တို့တော်လိုင်းကြီးကကြားနေတာဖြစ်တယ်တကယ်တော့တိုင်းပြည်မှာရှိတဲ့လူကြီးတန်း90ကျော်မှာတန်း30ကလာတခဲနဲ့ဖက်စစ်အာဏာရှင်စနစ်ကိုရက်တိကွေမရစေရဆိုတဲ့လူစိတ်စစ်စစ်နေပေါ့အိတ်စားကာမသုံးခုထဲမှာပဲနေမျောမနေပဲနဲ့လူရဲ့မျိုးဆက်တာဝန်ဖြစ်ငါတို့နိုင်ငံသားတွေနော်လန်နော်သားတွေကောင်းစားဖို့တဲ့ငါတို့မှာတာဝန်ရှိတယ်ဆိုတဲ့လူစိတ်ကိုမွေးပြီးတန်း30လောက်ကတည်းကဒပြန်နေလို့ကြည့်ဖက်စစ်အာဏာရှင်ဟာ2021ခုနှစ်ဖေဖော်ဝါရီတရက်နေ့ကနေစပြီးတော့ March April နှစ်လလောက်ပဲနေပြီသူပြုတ်ကြမှာသူလုံးဝထွက်ပြေးရမှာတော်တော်ခု3နှစ်ကျော်ကြာသွားပြီတိုက်တဲ့လူတွေအများကြီးတိုက်သူတို့ကောင်းတွေသူရဲကောင်းတွေအများကြီးအသက်ပေးဆန့်လန့်နေရတယ်အခုမှကျွန်တော်တို့ကဒီတိုက်နေပြည်နယ်ရဲ့ဒီတိုင်းသားဒေသအချို့ကိုပဲကျွန်တော်တို့ထိန်းချုပ်နိုင်ပြီးတော့မြေပြန့်လို့ခေါ်တဲ့ပြည်မကြီးတွေမြို့ကြီးတွေမှာတော့သွားမပြက်စားမပြက်လူတလိဆန်တွေပျော်ပါမပြက်ဖြစ်နေကြတာတွေ့ရပါလိမ့်မယ်အဲ့တော့အဲ့လိုလူတလိဆန်စိတ်ရှိတဲ့လူတွေရှိနေသေးလို့တော်လိုင်းကြီးကြားနေတာဖြစ်တယ်ဒါကြောင့်တချို့ကကျွန်တော်လာမေးတယ်။အာမင်းတို့လုံနေတော်လိုင်းဘယ်တော့ပြီးမှလဲဆိုကျွန်တော်လာမေးတယ်။ကျွန်တော်ပြန်ပြောလိုက်တယ်။လူစိတ်ရှိတဲ့လူနဲ့လူတိရိစ္ဆာန်ရှိတဲ့လူတွေမှာခင်ဗျားဘယ်တွေကပါလဲလို့။လူတိရိစ္ဆာန်ဆိုတာအိစားကာမနဲ့အချောင်းကြီးကြည့်နေပြီးတော့နိုင်လိုင်းအောင်လန်ထွက်ထူမယ်။မနိုင်ရင်အသက်ဆုံးရမယ်တိုက်ရမယ်ဆိုရင်ငါနဲ့မဆိုင်သေးဘူး။ဒါငါလုံမဟုတ်ဘူးဆိုပြီးတော့ကိုယ်ပဲပျော်မပြက်ပါမပြက်တောက်မပြက်စားမပြက်ပဲနေတဲ့လူကလူတိရိစ္ဆာန်ပဲ။အဲ့တော့ကျွန်တော်ပြန်ပြောပြလိုက်တယ်။အဲ့တော့လူတိရိစ္ဆာန်တွေဟာအခုဆိုဘာဖြစ်လဲ။သတင်းလည်းမဖတ်ဘူး။တိုက်ပြီးဘာဖြစ်နေလဲဆိုတော့လိုက်မလေးလာဘူး။ကိုယ့်အနာဂတ်ကိုဘာဒီ PC 6ချားနေရဆိုတာလည်းမစင်စားဘူး။ရရဆာဆာနေရတဲ့ဘဝမှန်တကယ်ကဟုတ်ပါတယ်တချို့ကပြောပါတယ်ကျွန်တော်ကဖုန်းဖို့မတက်နိုင်လို့ပါအင်တာနက်ဖုန်းမတက်လို့မဆိုင်ဘူးဒါလေအင်တာနက်ဖုန်းမတိုက်နိုင်တဲ့တခုတည်းပဲလောကပတ်ဝန်းကျင်သတင်းကိုမသိဘူးဆိုတာဒါလက်ခံနိုင်တဲ့အကြောင်းပြချက်မဟုတ်ဘူးနားဆွေနေရအမှန်နဲ့တရားကိုအခြေတည်ပြီးငါတို့နိုင်ငံဘာဖြစ်နေလဲငါတို့တော်လန်ကြီးဆိုတဲ့တော်လန်ကြီးမှာဘသူတွေကဘလို့ဝင်နှွဲနေတယ်ဘလို့ထိသူတို့ဘက်ကအမှန်နဲ့တရားကိုစံချိန်ညွန်းပြပြတသားပြနိုင်ပြီးတော့ငါတို့အတင်းတပအုပ်ချုပ်ဖို့ကြိုးစားနေဆိုတဲ့ဖက်စစ်အကြမ်းဖက်တွေကဘလို့အမှန်နဲ့တရားပျောက်ဆုံးပြီးရက်ဆက်ကြမ်းကြုတ်မှုတွေပြေးဝနေတယ်လေလာပြီးလူစိတ်စစ်စစ်နဲ့အော်ငါတို့မှလည်းပဲငါတို့အနာဂတ်ကိုထုဆစ်ဖို့တာဝန်ရှိပါလားငါတို့လုံးမငါတို့ကိုလုံးမကိုစားရဆိုပြီးတော့ညိနေမနေပဲနဲ့ငါတို့အနာဂတ်ကိုငါတို့ဝိုင်းဝန်းအတူထုဆစ်မှငါတို့အနာဂတ်တာယာလှပတောက်ပမှာပါလားဆိုပြီးတော့ဝိုင်းစင်စားကြရမယ်အချိန်မှာတချို့သောလူငယ်လူလက်တွေဟာရေဒီယိုလည်းနားမထောင်ဘူးသတင်းလည်းမကြည့်ဘူး Facebook တွေပါလဲဆိုတော့သုံးမှာအပျော်အပါတောက်စားအရန်ကားလောင်းကစားဒီလောက်ပဲကြည့်ကြပြီးတော့ပတ်ဝန်းကျင်ကိုနိုင်ငံရေးဆိုငါနဲ့မဆိုင်ပါဘူးကွာဆိုပြီးမိတ်နေတဲ့လူဒန်းစားအတွက်အခုချိန်ဟာတက်ရောက်မှုအပြင်းထန်ဆုံးဖြစ်လာမှာဖြစ်တယ်တစ်ခါပြန်ပြန်လဲနိုင်ငံကြီးတစ်ခုတာယာဝါပြောဖို့ဆိုရင်ပောက်ပန်းစားပောက်ပန်းပောက်အောက်တန်းစားလူတွေအောက်တန်းစားဆိုကျွန်တော်ပြောတာစင်းရဲသားကိုဆိုတာမဟုတ်ဘူးနော်ဘယ်တော့ကြီးပဲချမ်းသာနေတယ်ဥပမာဆိုကမ္ဘောဇာဘိုင်ရှင်လို့လို့ဘန်ဘိုင်ရှင်လို့တိမ်ပေါင်းတန်ပေါင်းဘီလီယံပေါင်းချမ်းသာပြီမဲ့သူစိတ်ကအမှန်နဲ့တရားကိုလူလာပြီးတော့တိုင်းပြည်သားအကျိုးစီးပွားကိုမစင်စားဘူးဆိုရင်ကမ္ဘောဇာဘန်ဆိုတဲ့ဘန်ဘိုင်ရှင်ကြီးလည်းအောက်တန်းစားပဲကျွန်တော်ပြောချင်တာအောက်တန်းစားစိတ်နဲ့နေတဲ့လူတွေနေသွားမှဒီနိုင်ငံဟာတာယာဝါပြောမှဖြစ်တယ်အဲ့တော့ဒီလိုက်ကိုကြည့်နေတဲ့လူတွေကိုထပ်မံမျှဝေပေးမဲ့လူတွေလူတွေကတစ်ဆင့်ကြည့်ရှုမဲ့ကျွန်တော်လည်းတိုင်းပြည်သားတွေကိုစင်စားပါပြန်တွေးပါကိုကိုကိုမှန်တယ်မှာကြည်ပြီးတော့ကိုမျက်လုံးကိုတေးချာပြန်ကြည့်ပြီးတော့ကိုဖြတ်တန်းခဲ့တဲ့အတိတ်တမိုင်းပုံရိပ်နဲ့ကိုဒီနေ့လုံနေတဲ့အလုပ်တွေကြောင့်ပြန်စဉ်းစားပြီးတော့ငါဟာအောက်တန်းစားလားနိုင်ငံသားကောင်းပြည်သားကိုစ조사နေတဲ့လူလားကိုကိုပြန်စဉ်းစားပါအဲ့တော့အောက်တန်းစားတွေတဖြည်းဖြည်းရောပါသွားမှတိုက်ပြီးဟာတန့်ရှင်းလာမယ်ဝိုင်းဝန်းကြိုးပမ်းပြီးအဖြတ်အမောက်နေပြီးတိုးတက်မှုအသီးပွင့်နဲ့အောင်မြင်မှုအသီးပွင့်နဲ့ငင်းချမ်းမှုအသီးပွင့်နဲ့ရလာနိုင်ငံသားကောင်းစိတ်သက်သာသူတွေကနိုင်ငံကောင်းမှုတဲ့ဒီပေါင်းစုံနဲ့မိမိရဲ့ဆန္ဒကိုတိတ်ခါနဲ့ထိတ်မိမိရဲ့ဆန္ဒတွေရှိတယ်မြေလူတိုင်းဟာမိသားစုကောင်းချိုးဖြစ်စီလို့သိချမ်းသာလို့သိကြီးပွားလို့သိရာထူးရောက်မိမိရဲ့ဆန္ဒကိုနိုင်ငံသားကောင်းဆိုတဲ့တိတ်ခါနဲ့ထိတ်ပြီးတော့ကြိုးပမ်းကြမယ်နိုင်ငံသားကောင်းတွေများမှဒီနိုင်ငံဟာမြန်မြန်လွတ်လပ်မယ်တိုးတက်မယ်ငြိမ်းချမ်းမှာဖြစ်တယ်အခုတော်လိုင်းကြီးရဲ့ဝင်းထဲမှာရောက်နေတဲ့65ရာခိုင်နှုန်းဟာနိုင်ငံသားကောင်းစိတ်နဲ့ကိုယ်ခံယူချက်ကိုကျင့်သုံးပြီးတော့ကိုယ့်ရဲ့ဆန္ဒတွေကိုကိုယ့်ရဲ့တိတ်ခါကိုယ့်ရဲ့လူသားညီမှန်းချက်တွေနဲ့နော်ထိမ့်ချုပ်ပြီးတော့ဝင်းစင်နှွဲနေတဲ့လူတွေပဲဖြစ်တယ်ဆိုတော့ဆက်ပြောချင်တာကအခုအောက်တန်းစားလို့ပဲခေါ်လူတိရိစ္ဆာန်လို့ပဲသုံးပတ်ဝန်းကျင်ကိုရဲရင်ပြောင်ပြောက်ဆိုတာနဲ့အမှန်တိုင်းမဆုံးဖြတ်မသုံးသတ်နိုင်ပဲဝီလီနေတဲ့လူတန်းစားတွေထဲကအများစုဟာအခုဆိုရင်ဖက်စစ်အကြမ်းဖက်ဝါဒီရဲ့မှိုင်းတိုက်ဆွဲဆောင်စီယုံချင်းကြောင့်စစ်မှုထမ်းဆိုတဲ့အထဲမှာသူခေါ်သွားတယ်ပထမဆုံးစလိန်နေတယ်အလိန်ခံလိုက်ပြီဒီမျိုးနယ်ထဲမှာပဲမင်းတို့အမှုထမ်းမှာဖြစ်တယ်ခေါ်လိုက်တယ်အာယုံကြည်ရငါအေးမေးဖြစ်နေယုံနာဟုတ်ဖက်စစ်အကြမ်းဖက်ဝါဒါပြောဟိုသာတကနိုင်ငံကောင်းဆောင်တယောက်ပြောခဲ့တယ်လို့ပါပဲဟောဟိုဖက်စစ်အာဏာရှင်တွေရတဲ့ဖော်ဆောင်မယ်ဆိုတဲ့ဒီမိုကရေစီဟာတဲ့
ဖာကောင်းကပြည်တစားပပျောက်ကြီးလုတ်တယ်လို့ပဲဖြစ်လိမ့်မယ်ပြောတယ်လို့ပေါ့အခုအာဏာရှင်ဆိုတဲ့ဖက်စစ်တီကပြောတယ်ဟာဒီမြို့ထဲမှာပဲမင်းတို့ဟိုကိုပြန်ပြီးတော့တာဝန်ချထားမှဖြစ်တယ်ဆိုပြီးခေါ့အခုတော့ရောက်ရှင်ဖုံးသိမိသားစုနဲ့ဆက်သွက်ဖြတ်အသေးပြီးဆိုတော့အလောင်းပြန်ပေးလိမ့်မယ်ဒါတော့မှစစ်ကြောရေးနဲ့စစ်တင်နှန်းမှာတီလို့အလောင်းပြန်ရလားဆိုတော့အခုဆိုရင်ပင်လောင်းဖက်အပါဝင်ရမဲသိမ့်ဖက်ကအပါဝင်လက်ကျင်အကြောင်းတွေမှာတောင်နှင်းကြီးဖက်မှာအပါဝင်လက်ကျင်အကြောင်းတွေမှာအပြင်းထန်မောင်းနေစိတ်သက်ပိုင်းဆိုင်ရိုက်သွင်းတယ်ဆိုတော့တို့တို့မှာအနည်းပညာတွေရှိနိုင်တယ်ပထမဆုံးအုံနောက်စေးကြောတဲ့အနည်းပညာပေါ့အုံနောက်ကို brain wash လုပ်လိုက်တယ်အုံနောက်လူအဝိတ်တွေပကံအိုးအခွက်တွေတင်စေးကြောတာမဟုတ်ဘူးလူအုံနောက်ကိုလည်းစေးကြောလိုက်ရတယ်အကြောက်တရားတွေကျွန်တော်တို့မသိနိုင်တဲ့အဆင့်မြင့်တဲ့အနည်းပညာစေးဝါးတွေလည်းတုံးကောင်းတုံးနိုင်တယ်လူစိတ်အုံနောက်ထဲမှာမှတ်ဉာဏ်တွေကို format ချသလိုချပလိုက်အုံနောက်ထဲမှာမှတ်သားလာလိုက်ပါညာတော်တော်များများကိုဒီကော format ချတော့တုံးတန်းဟိုကောင်းကောင်း coding လုပ်ထားတဲ့လူတွေဟာသူ့ရဲ့စိတ်တဲ့ပိုင်းအတွေးခေါ်ပိုင်းဆိုင်ရာအကုန်လုံးပပျောက်သွားပြီးရိုက်သွင်းတဲ့ဒါကိုပဲလုပ်ရမယ် must do ဒါကိုပဲတွေ့ရမယ် must think ဒါကိုပဲမဖြစ်မနေဆရာပဲ must eatဆိုတဲ့အထဲမှာအတင်းတမရိုက်သွင်းပြီးတော့လူစစ်စစ်ကနေပြီးတော့လူဝိညာဉ်ရှိသောဆက်ရုပ်တစ်ခုတစ်ရုပ်တစ်ဖွဲအပြောင်းခံသွားရနိုင်တယ်ဒီပညာတွေရှိတယ်ဈေးဝါးတွေရှိတယ်ရိုက်သွင်းတဲ့အကြောက်တရားပြင်းပြင်းတွေရှိတယ်ဆိုတော့စောစောကလိုလူအန်ဒါတွေဒီကောင်းကောင်းမတွေးနိုင်တဲ့ဝီလီလီလူတန်းစားတွေဟာအခုဆိုရင် April တကြံပြီးထီတော့မဆောက်မဲနဲ့စိတ်အင်အားလုံးဝမရှိတော့လို့အတင်းတမစင်ခေါ်တတင်းရဆိုတန်လင်ဘက်ကနေကားလိုက်ပြီးသွားတယ်ပြောတော့တန်လင်မှာပဲလေ့ကျင့်မယ်ပြောဘယ်သွားလဲတောင်ကြီးဘက်ကိုပို့လိုက်တယ်တောင်ကြီးကနေပင်လောင်းဖက်လာမယ်ဆိုတော့သူတို့စစ်တင်နာအပြင်းထန်လုပ်ပြီးတော့ဒီနိုင်ငံသူနိုင်ငံသားအချင်းချင်းကိုပဲဝေးလေးလေးလူတန်းစားတွေကိုအဲအားသူတို့အကြည့်လိုက်တော့ဒီစနစ်တကျလုံနေတဲ့ရောင်ပေါ့ဗျာတွေ့လားသူတက်မတော်ကြီးကစီချာလုတာအော်ယူနီဖောင်းတွေထုတ်ပေးနေတာတွေစစ်တင်နာကြောင့်စနစ်တကျလေ့ကျင့်နေတာတွေဟေးမှန်နေနှစ်ပေါင်း80စနစ်တကျတိဆောက်လာခဲ့တဲ့စစ်တပ်တက်ကတော့စစ်ယူနီဖောင်းအလုံးလောက်ရှိလိမ့်မယ်စစ်လက်နက်ပစ္စည်းအလုံးလောက်ရှိလိမ့်မယ်တိုးတော့သူတို့မှမရှိတာဟာပြည်သူကိုကာကွယ်ဆောက်ရှောက်အောင်မယ်ဆိုတော့စစ်သားကောင်းတွေဝိညာဉ်ပြင်းပြင်းမရှိတာဖက်စစ်အကြမ်းဖက်တွေကအပေါ်ကနေဖက်စစ်ဝါဒကိုလွှမ်းမိုးပြီးတော့စေးခါကြီးကိုတရားအုပ်ထားတယ်လို့မျိုးအပေါ်ရံပဲစီကံကောင်းတဲ့တပ်မတော်တရားဖြစ်နေတဲ့အောင်နိုင်ငံတကာကိုလက်ဖြောက်ဖို့စူးစမ်းနေကြတာဖြစ်တယ်ဆိုတော့လူသားလိုင်းလုံးစစ်စင်တဲ့တဲ့ရန်နဲ့အခုအတင်းတမစစ်မှုထမ်းပြီးအတင်းသွင်းလာပြီးနှစ်လလောက်ရက်တူတင်းနှံပေးပြီးတနက်ကင်ခိုင်းတို့မဟုတ်ပေါ်တာထိုင်ခိုင်းတို့မဟုတ်မိုင်းကိုအတင်းတမလူသားနဲ့တိုင်းလုံးရှင်းခိုင်းမယ်ဆိုရက်လူငယ်ဝေးလေးလေးလူတန်းစားဟာအမြောက်များပြေကျေရဖို့ရှိလာပါတယ်ဒါပေမဲ့စစ်တုတွေဒီတချို့ဖက်စစ်အကြမ်းဖက်အုပ်စုဘက်ကစီနီယာစစ်ဗိုလ်တစုသုံးသက်တယ်လို့ပေါ့ဟာနှစ်ပေါင်းလေစံဟန်နေနေဆဲစစ်မှုထမ်းလာခဲ့ပြီးတော့တနက်ကိုကျွမ်းကျင်အောင်ပြစ်နိုင်ဖြောက်နိုင်စစ်တွေးကြုံရှိနေဆိုတဲ့စစ်သားဟောင်းနေတော်မှာအခုတဖြုတ်ဖြုတ်တေးဒီမနေ့တနေ့ရပဲတွေ့ရလိမ့်မယ်ရတိတော်မှာအလံပြူထောင်လက်နဲ့ချကြတဲ့တုံကြီး၆ချားနေတဲ့စစ်သားအိုကြီးတွေစစ်မှုအတွေ့ကြုံနေတာနှစ်ပေါင်း20အစိတ်ရှိကြတဲ့လူတွေသူတို့တော်မှာတုံကြီး၆ချားဆိုတာနဲ့အလံပြူထောင်ပြီးတော့လက်နဲ့ချဖို့အလူရဲ့ကြိုးစားလာတဲ့အချိန်မှာလေဒီနှစ်လလောက်စစ်ရက်တို့တင်တန်းလေးပြီးတနက်ပေးကြိုက်ကောင်းနှစ်လလောက်ပဲစစ်တင်တန်းအပြင်းထန်မောင်းပြီးတော့တင်ပေးလိုက်တဲ့လူတွေနဲ့ဘလို့သားစစ်တိုက်မှာလဲတဲ့ချင်းနေရှုံးမှာပဲပေါ့ဆိုတော့ပြီးတော့သူတို့ကလည်းပြောသေးတယ်ဒီလောက်တော့မှရှေ့တန်းမှာအလံပြူထောင်လက်နဲ့ချနေကြတဲ့အချိန်မှာဒီလောက်ကောင်ကြီးလက်ထဲတနက်ပေးလိုက်ရင်လည်းပဲတဲ့ PDF တွေလက်ထဲတော်လိုင်းတက်တွေလက်ထဲကိုတနက်တီပါသွားမှာပဲတဲ့အဲ့တော့သူတို့ချင်းချင်းပြန်ပြောတာအေးလူတစ်တွေရောက်လာတဲ့ကောင်ကြီးခိုင်းတဲ့တိုင်မလုပ်လို့ရှိရင်လက်နဲ့ချပြီးတော့ထွက်ပြေးမယ်ရှင်သူတို့အကုန်လုံးကိုခေါင်းဆောင်စစ်ပေါက်စစ်ပိုးတွေရပဲတစ်ခါပြစ်တတ်ပြီးရင်တော်လိုင်းတက်ဖွဲ့ကအခုမှစစ်မှုထမ်းလာတဲ့လူငယ်တွေကိုရဲဆက်ဆက်ပြစ်တတ်တယ်ဆိုတော့ပုံရင်မျိုးနဲ့နိုင်ငံတကာလှည့်ဖြားနိုင်မှုစီးစဉ်လူအမြောက်များတက်ဖြတ်သွားတယ်ဆိုတော့ပုံရင်မျိုးလုပ်ဖို့လုပ်ဆိုပြီးတော့လူပြည်သူအမြောက်များကိုနင်းချေပြီးတော့သူတို့လိုချင်တဲ့ဟလာအကျန်းဖက်လောက်ရတဲ့တံဖန်တီးမှုစက်တင်တဲ့ကိုလူငယ်အခုအတင်းတမစုဆောင်းခံရတဲ့လူငယ်တွေတော်သိမှုအလုပ်နေပါတယ်ဆိုတော့ပြီးမှဆိုလို့ခေါ်တဲ့မြေပြန့်ကနေပြီးတော့အတင်းတမစစ်မှုထမ်းခံရတဲ့လူငယ်တွေအခုဆိုရင်မကြခင်ရပိုင်းတော်တွင်ဒီမိုးမကြခင်အပြင်းထန်ထိုးစစ်ပြန်ဆင်မှုကြိုးစားနေတဲ့ဖက်စစ်အကျန်းဖက်တွေရဲ့ဒလဇက်လက်နက်တဆင်လူလာအရေကဘာကဘာတွေတုံးခဲ့တယ်လို့လူသားလိုင်းပုံစံနဲ့အတင်းဝင်သိမ့်ဝင်ထိုးငါတို့မှအင်အားရှိရဆိုနိုင်ငံတကာပြသနိုင်ဖို့အတင်းတမယူနီဖောင်းပေးဝယ်ဆိုတဲ့အစီအစဉ်ထဲမှာထည့်သွင်းအသုံးချခံရပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့တော်လိုင်းရေးဖက်မှာလည်းပဲအမြောက်များစစ်တန်းနေဆင်းနေတယ်မတူတာကကျွန်တော်တို့တော်လိုင်းဖက်မှာပြည်စုံလုံးလောက်တဲ့ uniform လက်နက်မရှိပေမဲ့စိတ်သက်ခွန်အားပြည်သူတက်ကာဝေးရမယ်ဆိုတဲ့ပြည်သူစစ်သားစိတ်တက်ကအပြည့်ရှိဖက်စစ်အကြမ်းဖက်တွေအတင်းမှစစ်မှုထမ်းခံရတဲ့လူတွေကပြည်သူစစ်သားစိတ်နဲ့အလုပ်လုပ်ရမယ်လူတွေမဟုတ်ဘူးဖက်စစ်စစ်ဘိုလ်စုအာဏာတီးဖို့သူတို့ရဲ့လောဘဇောတွေအတွက်ကိုအသက်ဆက်ဆိုးလောဘဇောအတွက်သက်ဆိုးရှင်နိုင်မှုအတွက်လူငယ်တွေရဲ့အသက်ကိုစည်င်းပြီးတော့လုံမာလာဖြစ်တယ်ဆိုတော့ဒီကနေ့မနေ့အတွက်နှုတ်ဆက်စကားလေးနဲ့ဆက်ချစ်ခြင်းမြောက်မနေ့တုန်းကသိဘူးတဲ့နေမျိုးစင်ကစကားပြောခြင်းနဲ့အခုထိုင်းဝင်ကြီးချုပ်ဟောင်းဒီရင်လက်ကိုကုလသမဂ္ဂကနေမြမဒီအထူးတန်တမန်ဖြစ်ခန့်လိုက်တဲ့ဆိုတဲ့တင်းအပေါ်မှာကျွန်တော်တို့သတိထားပြီးတော့ကြိုဆိုရမှာဖြစ်ပါတယ်သူကိုယ်တိုင်လည်းပဲစစ်အာဏာသိမ်းခံရလို့ထွက်ပြေးသွားခဲ့ရတဲ့မောင်နှမနှစ်ယောက်ထဲကတယောက်ဖြစ်တယ်အဲ့တော့ထိုင်းနိုင်ငံရဲ့လက်ရှိရှုပ်ထွေးတဲ့ချေရဲ့အခြေအနေတွေကနိုင်ငံရေးကစားမှုကစားကွက်ထဲမှာဒဇုံတရာသူတို့ရဲ့လက်ရှိအာဏာရထားတဲ့အဝင်းဝိုင်းကိုထိန်းသိမ်းနိုင်မှုအတွက်မြမအရေးကိုသတိကြီးကြီးထားပြီးခိုင်းနေကစားလိမ့်မယ်လို့ယူဆသလိုတစ်ဖက်ကလည်းပဲထိုင်းနိုင်ငံမှာလည်းပဲကြိုးစားလာနိုင်မှာရှိတဲ့အာဏာရှင်စနစ်အပြည့်အဝချုပ်ငြိမ်းရေးအတွက်ကိုလည်းခြေလှမ်းတစ်ခုဖြစ်လမ်းစာတစ်ခုဖြစ်သူတို့တုံးလာနိုင်ခြင်းရှိတယ်။အခုလောသမကအာဆီယံတရုတ်အိန္ဒိယန
နိုင်ငံအားလုံးကလည်းပဲလက်ရှိဖြစ်ပေါ်နေတဲ့မြန်မာအကြက်တွေဟာဒေတာရင်းမတည်ငြိမ်မှုကိုဖြစ်ပေါ်စေနိုင်ပြီးအခုပုံမှုဆိုးရွားလာနိုင်ခြေရှိတဲ့အတင်းအဓမ္မစစ်မှုထမ်းမှုလူသစ်တွေကိုပါတာဆွဲခေါ်တနက်တက်ဆင်ပြီးတော့နိုင်ငံသူနိုင်ငံသားအချင်းချင်းတေတွင်းကိုပြင်းပြင်းထန်ထန်ပို့လာမယ်ဆိုတဲ့အစီအစဉ်ကိုလည်းတို့တွေအနေနဲ့ကြိုမြင်ပြီးတော့တဆန်းသမျှကာကွယ်ဖေးမထိန်းသိမ်းပေးနိုင်လိမ့်မယ်လို့လည်းကျွန်တော်တို့မျှော်လင့်တယ်။အပြုသဘောနဲ့ရင်လက်ကိုကုလသမဂ္ဂကိုယ်စားလှယ်ဖြစ်လာတာကိုလည်းကျွန်တော်တို့အနေနဲ့ကြိုးစားတယ်လို့ပဲပြောပြစီ။တိုးတော်သူဘယ်လိုဆက်ခြေလှမ်းသွားမလဲ။ဖက်စစ်အကြမ်းဖက်တွေနဲ့ဘယ်လောက်ဒီလုပ်ပြီးတော့အပေးယူလုပ်ပြီးတော့တို့တို့အကျိုးစီးပွားကိုဦးစားပေးမလား။မြန်မာနိုင်ငံသူနိုင်ငံသားတိုင်းရင်းသားအားလုံးရဲ့အကျိုးစီးပွားကိုဦးစားပေးမလား။ကုလသမဂ္ဂရဲ့ဒီမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်အသစ်ကခြေလှမ်းကိုကျွန်တော်တို့သတိထားစောင့်ကြည့်ရင်းနဲ့ဒီမိုးမတိုင်ခင်မှာမိုးမတိုင်ဆိုဧပြီ-မေ-ဇွန်ဒီနှစ်လအတောတင်းမှာကျွန်တော်တို့တိုင်းပြည်ပြည်သားများအားလုံးကိုအတင်းတမစစ်မှုထမ်းခံရနိုင်ရဲ့ဆိုပြီးတော့ကန်ဆယ်ပေးပေါက်ထားပြီးတော့ဘာလို့လို့လောက်ကမ်းမှမသိတဲ့လူသားလူငယ်အားလုံးရောမြေပြန့်မြို့ပြကြီးတွေမှာစိတ်ဆင်းရဲသောကဖြစ်စည်းစွာနဲ့ပြင်းနေကွာမထူးတော့ပါဘူးကွာငါတို့ဘွားသုံးနှစ်လုံးလဲငါတို့ငြိမ်ကုန်နေကြရပြီအခုတော့ငါတို့ကိုမဖြစ်မနေစစ်ထဲဆွဲသွင်းလာပြီဆိုတော့ငါတို့တခုခုရွေးချယ်မှရတော့မယ်ဆိုပြီးတော့စဉ်းစားနေတဲ့လူထမ်းစားတွေအတွက်ကောကျွန်တော်နောက်ဆုံးအကြံပေးစကားပြောလိုက်ချင်ပါတယ်ဒီနှစ်လတော်တွင်းမှာသာနိုင်ငံသူနိုင်ငံသား80ရာခိုင်နှုန်းခန့်အနည်းဆုံးများ60ရာခိုင်နှုန်းခန့်လာပဲမဖြစ်မနေငါတို့တော်လိုင်းရေးထဲမှာဝင်တိုက်မှရမယ်ဆိုပြီး must do လုံးမရပြီပိုင်းဖြတ်ကြပြီရရနီလန်းနဲ့ဝိုင်းကူဝိုင်းတိုက်မယ်ဆိုရင်ရဲ့ရဲ့သာကြံတော့တဲ့ဖက်ဆက်ကြံဖက်တက်တွေနောက်ဆုံးကြည်နောက်ဆုံးခဲရနဲ့ရသလောက်ရန်ကားဖို့ကြိုးပမ်းနေတဲ့ဖက်ဆက်အာဏာရှင်တွေအခုချိန်မှာစိတ်တက်တွေဂျုံဂျုံကြပြီးတော့အလံဖြူတွေတက်ပြီးတိုင်ရင်တစ်ခုတစ်ခုလွတ်လွတ်ဆုံးဆုံးနေရတဲ့ဖက်ဆက်တက်တွေနောက်ဆုံးအချိန်ဖြစ်အောင်ကိုအားလုံးဝိုင်းဖန်တီးနိုင်ပါလိမ့်မယ်ကိုနဲ့မဆိုင်ဘေးထိုင်ကြည့်ပြီးတော့အိတ်စားကာမဤသုံးဝနဲ့ပဲပျော်ပါနေကြတဲ့လူတစ်လိမ့်ဆန်တွေအဖြစ်ဆက်နေကြတဲ့လူတွေထဲမှာခင်ဗျားမပါပါစီနဲ့လို့ဒီလိုက်ကိုကြည့်နေတဲ့လူအားလုံးကိုလေးစားတဲ့စကားနဲ့အကြံပြုစကားပြောကြရင်ကျွန်တော်ဒီကနေ့မနေ့နှုတ်ဆက်ပါတယ်တော်လမ်းမနေ့ခင်မှာကျွန်တော်ကမနေ့ကတည်သွားပြီလို့ပြောနေတဲ့မိတ်ဆွေတွေကိုလည်းမေတ္တာပို့ပါတယ်ကျေးဇူးတင်ပါတယ်